ธรรมะเส้นงาลาธรรมะเส้นงาลาลาน้องนี่จะฟ้องเสร็จดิเที่ยวลงงาเก้งหมูซ่าจินเลยซะบ่าเลยชีสเค้กล่ะเที่ยวลงชีสเค้กก็รู้หว่าเทออกวาไปรู้ชีสเค้กนี่ไปแน่นี่ตุ๊ดนี่ไม่ซ่าจินเลยรู้มีเก้งหมูรู้ธรรมะเส้นงามาสรแล้วเก้งหมูก็เม้นแม้เออไม่รู้ว่าว่าจะเม้นแม้เที่ยวมาลาไปเลยนี่นะ ถ้าเราเมนูรู้โหเมนูรู้จะไลฟ์ซีล้วนเนี่ยไปဖြစ်သွားอ่ะป่ะเนาะคุณนิวจะก้ายสอติ๊ดไอ้ไก้สอแล้วมันเนี่ยมูเล่นอ่ะมูชุกกาဟိုအော်စင်းမှာပဲနေနေရတယ်ကျွန်တော်တို့ကလည်း live လွှင့်တဲ့ခါကျတော့မျိုးခွဲ live တွေပါတယ်ဆိုတော့လေနေနေသွားတယ် live တွေကညဘက်တွေဆိုတဲ့ခါကျတော့ live ကလည်းညဘက်ပဲလွှင့်တော့ကိုယ်မှာတိတ်တွေးဖို့အချိန်မရှိဘူးဒါပေမဲ့တွေးမှာပါအမနာဖန်ကြရင်အဲဖုန်းဆက်တယ်မနေ့ကညမှာညတို့ကောင်ဖုန်းဆက်တယ်သူချစ်ခင်စကားပွဲလာခဲ့တဲ့လာခဲ့ဆိုတဲ့ခါကျတော့အဲ့ဒါနဲ့ပြောချင်တယ်သူပြောချင်တယ်ပြောပါဦးဘာတန်နဲ့ပြောတာဟုတ်ကဲ့ဒီကောင်လည်းကျွန်တော်နဲ့ကတိတ်ပြီးတော့စကားမပြောပြထားကြပါပြီစကားပြောသူလည်းသူတခြားပါကိစ္စမှတော့မရှိဘူးသူလည်းသူကလည်းသူလှုပ်ရှုပ်နေပေါ့ကိုလည်းကိုယ့်ကိုသွားစရာရှိတာသွားနေရပေါ့အဲ့ဒါနဲ့ဟိုရေဘေးတွေလှူနေတဲ့အချိန်တော့ဒီကောင်ကျွန်တော်ဖုန်းဆက်တယ်ဟာဟာနဲ့ကျွန်တော်ချက်ချင်းခိုင်တယ်တကယ်ချင်းပြောဘာဖြစ်တာလဲဆိုတော့အေးတကယ်ချင်းစကားပြောလို့ရရဲ့လားဟာပြောလို့ရတယ်အေးငါအဲ့ဆိုမင်းကိုပြောစရာရှိလို့ကွာဟာဟဲ့အောင်ဘာဖြစ်လို့လဲငါဘာလုပ်ပေးရမလဲငါစိတ်မူလိုက်တာကွာဘာဖြစ်လို့လဲဆိုတော့အမဟုတ်ပါဘူးကွာတဲ့ငါတဲ့အဲ့ဘာမှမဖြစ်ပါဘူးတဲ့ငါတဲ့18ရက်နေ့ညကြရတဲ့ငါတဲ့သူချစ်ခင်ဇာကားလေးမင်းတို့နည်းအောင်ဖိတ်ချင်လို့ငါမင်းရလဲကွာလို့လက်ပြုတ်ပဲလို့ကတော့ကတော့ကတော့မင်းအဲ့ဆိုလဲဟဲ့အောင်ငါတဲ့ကားကိုလာခဲ့ကိုငါ့ကိုပြောလေကွာလို့မင်းရလဲအခုပြောဆိုငါမင်းမြတ်တစ်ခုခုဖြစ်နေလဲငါတို့ကလည်းဒီမှာကလည်းကေစေးရွယ်ကဖြစ်တော့မင်းမြတ်တစ်ခုခုညိုင်းညတာဘာများဖြစ်လဲဆိုပြီးတော့မှအဲ့လိုဖြစ်သွားတယ်ကွာအေးတဲ့ဟုတ်ဘူးတဲ့ငါလဲတဲ့မင်းတို့တဲ့ငါတေးချလေးလေးစားလေးငါဖိတ်ချင်တဲ့ခါကျငါစိတ်ကိုအေးအေးချမ်းဆုံးထားပြီးတော့ပြောတာကွာတဲ့ဒါပေမဲ့မင်းလို့စိတ်ပူသွားတော့ငါမတတ်နိုင်ဘူးလို့တဲ့ဟာဘီဘီဓမတ်စင်ကလာဓမတ်စင်ကလာရလာနောက်တစ်ယောက်ဖုန်းဆက်တယ်ဟဲ့အောင်ငါကိတ်မုတ်စားခြင်းလဲဆိုတာဘာလဲချီစ်ကိတ်လာရဟဲ့အောင်လို့ချီစ်ကိတ်ကတော့ဟိုဟာဒိတ်အောက်ဝါပြီလို့ချီစ်ကိတ်တွေပါနန်းကြီးတို့တွေမစားခြင်းတော့လို့မင်းကိတ်မုတ်လို့ဓမတ်စင်ကမှဆိုတော့ကိတ်မုတ်ကမင်းမဲလို့အဲမဟုတ်ပါဘူးကွာညမင်းမဲဟဲ့အောင်လာပြီးလေနေတယ်အလုတ်တေရှုပ်နေရမယ်ဘသူမှန်းတော့မသိဘူးဟာချစ်မပြေမဟုတ်ယူနေတာအပြင်တိုင်းပဲအော်လို့ပြင်မလဲအဲ့မင်းသားလေးကအပြင်မလဲအဲ့လိုယူနေတာအော်ဒါအဲ့လိုပဲကိုပိုင်းအောင်တွေ့ရင်အပြင်မဆိုကိုကြီးဘာညာဖက်တာပြင်မေးသေးတာကိုကြီးကရိုက်နေပြီလားဘာညာလဲအဲ့လိုဖက်တာအော်ခလာပါရဲ့နော်သူခွာပြင်မထားပါနဲ့မမရဲ့ဆိုတော့အဲ့တော့မဆာလေးတခုလောက်မေးချင်တယ်မမတွေကိုချစ်တာလားမုန်းတာလားမမပါဆိုမှချစ်တာပေါ့သူ့အတန်ပဲလေသူ့ကျွန်တော်တို့ကဗျာဒါတက်တက်လုံးတူတူနေလာခဲ့တဲ့တကယ်ချင်းတွေဆိုတော့မသိရင်ခက်မယ်ဟုတ်တယ်မလားအဲ့တော့မနက်ဖြန်ကြရင်ဒီကောင်ပွဲမှာဒီကောင်နဲ့တွေ့မှာအဲ့အဲ့ကြောင့်အဲ့ကောင်ကအထုတ်ပြရမှာသူကမဖြစ်ရသေးဘူးဘာမှမဖြစ်ရသေးဘူးတူတူပဲလေဂျင်းလဲဆော့တယ်ဗျာသိရမလားစကားပြောတယ်လက်ဟန်ချင်းရင်သူ့ပဲမသိဘူးဂရုဆောင်းတော့ရောနေတော့အကိုလည်းမကြည့်ပြတော့မသိဘူးမနေ့ဟိုတနေ့ကအဲ့ရေပြီးလူပြီးပြန်လာနဲ့အိမ်မှာကြည့်လိုက်တော့အဲ့ဒါနဲ့အမေကကြည့်ဘယ်သူလဲမသိဘူးလေအညီတို့ကောင်လို့တမ်းပြီးပြောလိုက်ပါဒါပဲတခွန်းနှခွန်းပဲကြားလိုက်တယ်အစွဲတော့ညင်ရမှာမထုတ်ပြောလို့ကကျွန်တော်လိုပဲလေတနိုင်ငံလုံးကကျွန်တော်ကိုရှင့်မှန်းသိနေကျွန်တော်ပဲမသိသေးတာဆိုတော့ဒါကဘုကိုကြောက်လို့ဖြစ်နေတာပေါ့အဲ့လိုပဲဖြစ်နေပြောပြလိုက်အောင်မယ်ဓမ္မစင်ကမှာကျွန်တော်ထင်တဲ့လူကကီလီယိုပက်ထရာဆိုဘီဒီဇင်နော်ဆိုဘီဒီဇင်စာကြယုတ်ကဖြိုးမြက်အောင်နောက်ပြီးတော့မှညီထွက်ခေါင်ကကိတ်မို့ဟမ်မင်းလက်ပါလေမင်းကအယုံမဲမဖြစ်နိုင်မဖြစ်နိုင်ဟုတ်အယုံမဲစုမြတ်နိုးဦးရဲ့တခြင်းဆိုတဲ့စကေးကိုကျွန်တော်သိတဲ့အတွက်ကြောင့်မလို့လုံးဝမဖြစ်နိုင်ဟုတ်အယုံမဲကငွေစင်လှိုင်းမဲနောက်မှသူရဲကောင်းကတော့သူရဲကောင်းမဲကျွန်တော်မသေးချာမသိဘူးအိပ်ပြာကတော့ Riverga Map Riverga ဝင်းပေါ့နော် Riverga Map Riverga ဝင်းတော့ဖြစ်တယ် Riverga ဝင်းမေးပြီနှစ်ယောက်ထဲတစ်ယောက်တော့ဖြစ်နိုင်ပါဘာလို့လဲမရှိဘူးတိလားအဲ့ဒါစောင်းရတာကိုလေအရင်လေရတယ်မျိုးနေပြန်ကြယူပြန်လိုက်တော့ကွာတိလားလို့ညတော့ကြာစိတ်မြန်နေသူဆိုလေသူတော့ဆိုလို့ရှိရင်လေစလည်းမတိရအောင်လေအများကြီးလလာမေးထားမှလေဘသူလဲဘသူလဲတိငါမကြည့်ငါစိတ်မရှိဘူးငါနေအောင်လို့ဆိုအဲ့သူခေါင်းစုပ်ဖြုတ်ခွာနေကြတော့မှအဲ့တော့မှအကုန်လုံးကတအိမ်လုံးကလည်းကြည့်နေကြပြီလေအဲ့တော့မှသွားချောင်းရအဲအဲ့တော့မှဟိုနောက်ဆုံးခေါင်းစုပ်ချွတ်ခွာနေဆိုကြော်ညာဝင်းမြန်ပြီတိအဲ့ဒါအယူလေးသူစိတ်ရှင်အောင်ထားပြီးစောင့်ကြည့်ရပါလေ